တဲ့အဲ့လိုဘယ်လိုဘယ်လိုကြောင့်အဲ့လိုသွားပြီးတော့ဟိုလိုက်နေလဲတော့မသိဘူးပေါ့နော်ဒါမဲ့လည်းဟိုကိုကဟိုအပြင်မှာမဟုတ်တဲ့ဟာမျိုးကိုကိုကဟိုတရုတ်ဆောင်ရတာပို့ပြီးအားရတဲ့ပုံစံမျိုးရှိရဲဆိုတော့အဲ့ဒါကိုကိုကလုတ်ပြီးတော့ဟိုအရင်ကြီးလုတ်ထားရတယ်မဟုတ်ဘဲမလဲဒါမျိုးကိုလုတ်ကြည့်နိုင်လဲဆိုတော့ဟိုပိုချိနေတာပေါ့နော်ဒါမဲ့လည်းအဲ့ဒါမျိုးလည်းဟိုကိုကိုကကြိုက်တယ်ပေါ့နော်အဲ့လိုမျိုးရဲ့ဆိုတော့ဟိုအခုဆိုလို့ရှင်လန်ငွေဆက်ကူဆိုလို့ရှင်ဒါကိုအတွက်ကအရင်ကဆိုလုံးဝမလိုက်ဘူးလို့ကိုကလုံးဝတော်ပြီးအဲ့ဒါဆိုလုံးဝမရိုက်ဘူးပေါ့နော်ဒီလိုအငဲအနောင်တို့အဲ့လိုပုံစံမျိုးဘာလို့ဆိုတော့ကိုပုံစံကြီးကလည်းနည်းနည်းငြိမ့်နေတုတ်ထင်အားပေါ့ဒါမဲ့လည်းဟိုတရုတ်ဆောင်လုတ်တယ်ဟိုဘာမဆိုလုံနိုင်ရမယ်ပေါ့နော်ကိုခံယူချက်ကတော့အားနဲ့လက်ခံပြစ်တာပေါ့နော်အခုကြောက်လည်းအဆင်ပြေသွားတယ်ပေါ့ဟုတ်သူကလည်းအဲ့လိုဟို van ဆိုပေမဲ့သူက van ကနေမှပုံစံကြီးကမတူပြောင်းပြောင်းသွားတဲ့ van မျိုးတွေဆိုတော့လေအဲ့တော့လက်ခံပြစ်တယ်အမပုံမှန်ကတော့အမ MRT4 talent မင်းသမီးမဟုတ်ဘူးပေါ့နော်ဟိုအပြင်ကနေအမတို့က third party ရေဆိုတော့ဟိုသူတို့ကန့်လန့်လာတဲ့ဟာနဲ့အမအဝင်ကွန်ရဖြစ်တယ်ဆိုလက်ခံပြီးရိုက်ဖြစ်ပါပေါ့နော်ဆိုတော့အများစုကအမနဲ့လိုက်နေတယ်နောက်အမကကိုယ်တိုင်ကလည်းအဲ့လိုလုပ်ကြည့်ကြတယ်လူဆိုတော့အဆင်ပြေသွားပါဒီ ਆ ရဲ့အတွက်ကတော့အမလည်းအဲ့လို KTV ကကောင်မလေးတွေပါလေနည်းနည်းကြည့်ရတာပေါ့လေဒါမဲ့လည်းကိုယ်တိုင်သွားပြီးအင်တာဗျူးလာတော့မဟုတ်ဘူးပေါ့အဲ့လိုအဝင်ကနေသူတို့ဘလို့ပုံစံရှိလဲအနေထိုင်ဘလောက်ထိရဲတဲမလဲအဲ့ဟာနေနဲ့ဟိုကိုတွေးပြီးတော့ကိုစိတ်လည်းအဲ့လိုကြီးအရင်ကြီးဟိုငြိမ်မနေအောင်ကိုလည်းအဲ့လိုကြိုက်မဲ့အချိန်ကျရင်ဦးသေးတို့ပါအောင်နဲ့စုံရတယ်ဆိုတော့ကိုကကြောက်တာပေါ့နော်ကိုကြောက်နောက်ကြမလားနှောင့်နေမလားဆိုစိတ်လည်းရှိတော့ကိုကအိုက်တန်လေးကိုကိုတွေးထားပေါ့ဘယ်နှားဆိုဘလို့လေးလှုပ်လိုက်မလဲအဲ့ဒါမျိုးတွေရှိရပါသူကစကားပြောမယ်နောက်ပေါ့ပြက်ပြက်ပုံစံမျိုးပေါ့နော်ဟိုသူ့ရဲ့ character အရာပေါ့ဟိုဆိုတော့အမစဉ်းစားလိုက်တာအဲ့လို PK တွေပါ1နေလိုက်မယ်ပေါ့အဲ့လိုဝါပြီးတော့ဟိုအခုဆိုလည်းအမစားနေစားအခုစားနေပုံစံနဲ့မတူဘူးပေါ့ဟိုကကြပို့ပြီးတော့သိရမလားအဲ့လိုမခန့်လေးစားပုံစံမျိုးပေါ့နော်အဲနောက်ပြီးတော့ရှင်လည်းဟို lollipop ဆုပ်လိုက်တာတို့ view မဆိုင်ဘူးပေါ့ဘယ်အရာမှဒါကြီးကအဲ့လိုသိရမလားလုံးဝအဲ့လိုပုံစံမျိုးဖြစ်နေအောင်ပေါ့အဲ့အဲ့ဒါမျိုးတွေတွေးရတာပေါ့နော်ဟုတ် Okay အဲ့တော့ဒီကောင်အပိတဲ့ပြည်တဲ့အပြည့်ပြည့်တဲ့အရန်ကျေးဇူးတင်တယ်ပေါ့နော်ဟိုကိုကအဲ့လိုမျိုးဆိုလို့နောက်ပိုင်းလည်းပို့ပြီးတော့အားရှိသွားပါနောက်တစ်ခါကျတော့လည်းကိုကဝမ်းသာရဆိုရင်ပို့ပြီးတော့တောင်းဝင်ကြီးမန်းတောင်းဝင်ကြီးသွားပါပေါ့နော်ပူကျိုးစားရအောင်မယ်ဆိုတဲ့ဟာပေါ့နော်အဲ့တော့အရန်လည်းဝမ်းသာတယ်ဒီထက်လည်းအဆုံးထိလည်းကြည်ပေးကြပါလို့အားလုံးဒါများနေတယောက်ထဲမှာမဟုတ်ဘူးပေါ့ဟိုဒါ director producer တွေရောနောက်ဘီနာကင်မရာမန်အကုန်ပေါ့နော်ဟို DOB အကုန်လုံးအဆုံးနောက်ဆုံး trolley အကုန်ကကျိုးစားမှုကြောင့်ဒါများနည်းလည်းလုံနိုင်တာပေါ့။ဘာလို့ဆိုတော့ကင်မရာမန်တွေကအစလဲကိုနဲ့ကမိသားစုလိုဖြစ်နေတော့ကိုကပို့လုပ်ရဲရည်လည်းပါတယ်ပေါ့နော်။ဆိုတော့အဲ့အဲ့ဒါကြီးလည်းပါတယ်။ဆိုတော့အဲ့တော့နည်းနည်းကြောင့်မဟုတ်ဘူး။အကုန် team work ပေါ့နော်။ဟုတ်အဲ့ဒါကြောင့်ပါ။